quindi il prelato è il nipo, no? Il prelato è il nipo, il prelato è il nipo, no? O pare จะดูดิแต่ละคนออกไปแล้วก็เนี่ยอาตมาไอ้ทีนี้ก็ดาวโซ่ออกไปจากนี้ทุกชิ้นเนี่ยจะดูเนี่ยถ้าพาเลยลูกพี่น้องลูกลูกกายเนี่ยที่กำลังน้ำยาวจริงกว่าจริงยาวกว่าลูกลูกกายหลังยาวลูกลูกกายที่กำลังน้ำลูกกายที่มีโอ哎，对，要你站那雨衣，他那个不一样呀。 ลูกเรียนเลยลูกลูกกายเนี่ยที่กำลังน่าสนใจที่จะเราอยากไปที่จะเรียนเลยลูกลูกกายคือเราต้องมีที่เรียนเลยครับเพราะว่าลูกลูกกายเขาหนีแล้วเพี้ยนแล้วเราต้องมาเรียนที่ไหนเนาะลูกลูกกายจะที่เรามาเยาว์เนี่ยมาลาลูกกายคือเราต้องมีเนาะลูกกายเนี่ยที่กำลังน่าเพี้ยนที่เรามาเยาว์เนี่ย เดี๋ยวไปลูกจ้าเองก็ดูสบายอยู่ในเวทีว่าเราเสียมาเวทีว่าสบายอยู่จ้าเจ้าจ้าแต่ถ้าไปจ้าจ้าจ้าลูกยาเดี๋ยวไปฉันเลยกูท่านนี่เป็นอะไรที่ชอบท่าเออลูกจ้าเออลูกมีลูกว่าลูกกูเรียนอะไรสิเนาะยังอยู่เว้ย ยูดาแต่ตัวเราสองใครทำเขาดูเรื่องนี้ปีนี้จะจะมาไว้ลูกนะไว้ยาวยาวเลยลูกๆก็เลยไปยาวๆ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 ลูกๆก็เลยไ
အဲ့ဒီထဲမှာအဲဒီထဲမှာတူပြီးတော့ပြန်နေပြီးတော့အချောင်းတစ်ခုရကျင်တယ်ဟောအဲပညာလည်းပဲမလက်ချင်ဘူးဘာလည်းမရှိချင်ဘူးအဲ့လိုဆိုရင်ဒီဝါရေးပညာကြီးရှိတယ်လို့ဟိုလူလုံးသူတော့ဖြောင်းတယ်ဟောဩဒါအနာရှိအောင်တော့ပေါ့ဩဒါအနာရဲ့ပညာရဲ့ဥစ္စာရဲ့ဒါတွေနောက်ပဲလိုက်အဲ့ဒီနောက်မလိုက်တဲ့သူတို့ဖြစ်လူလောကမှာရှိဘူး။အဲ့ဒီနောက်ကိုဘာဖြစ်လို့သိလိုက်နေရတာလဲလို့ဖြစ်တာတော့အဲလူလောကရဲ့အစီအမံမသိလို့ဘူး။အဲ့လောကလမ်းကြောင်းကိုဘယ်ရောက်မသွားတတ်ဘူး။မသွားတတ်တဲ့အခါကျတော့ဟိုလောကကလူရရှိထားတဲ့အဲကြွားရည်ကလေးမရှိဘူးဖြစ်ကိုသားပဲပဲဖြစ်မှာ။ဝေးရပဲပဲဖြစ်မှာ။ဒီအထက်ရလည်းပဲပဲဒီပဲအဲ့မဲ့ဖြစ်ပါပေါ့နော်အဲ့လိုဆိုတော့လူဟာလမ်းကြောင်းမသိတဲ့အခါကျတော့လမ်းကြောင်းမကျင့်လမ်းကြောင်းမကျင့်မဲနဲ့ဘာလို့နေတယ်လို့ဆိုတော့ခုနစီဝါရေးကြီးပဲဖိလို့အဲစီဝါရေးကြီးဖိလို့နေအဲစီဝါရေးရနိုင်ရေးတို့ပညာရေးကြီးဖိလို့နေအဲစီဝါရေးပညာရေးကြီးကိုကိုပြန်လုံနိုင်အားမရှိဘူးလို့ဆိုကြည့်ဩဒါနာရဖို့အတွက်မရစုမဲ့ရပ်ွက်ထဲမှာစိတ်လည်းပဲအဲဒုတ်သေးဘူးဆိုတာဟာမျိုးလေးတော့ကြောင်ကြီးရတို့ပြီးရဲဘူးကြောင်ဆိုကြီးရတို့ပြီးကလည်းအဲရွာရဲ့အုပ်ချုပ်ရေးဘူးလေးကြောင်ကြီးရတို့ပြီးတော့မြို့နယ်ရဲ့အဲဟောပါဝရတဲ့တယောက်ဖြစ်အောင်အဲဒီလိုမျိုးလို့ပြောရလဲပဲအာနာယရှိဘူးသာကြအဲဒီလိုအာနာယရှိကျူတာအာနာတကယ်လို့ရသွားခေကနည်းနည်းကောင်းနေသေးတယ်เนาะအာနာရတဲ့သူကတော့
အနာဒရာလည်းပဲတကယ်တော့လူလောကကိုဥချုပ်ဖို့အတွက်တာဝန်ပေးအပ်ခံထားတဲ့ဒီပေတာဖြစ်တယ်။တာဝန်ပေးအပ်ခံထားတယ်ဆိုရင်အဲ့ဒီတာဝန်ကိုထမ်းဆောင်ပေးအတွက်ကတော့ထမ်းဆောင်နိုင်မှုရပဲ။ကျေးဇူးအလုပ်ခင်ဗျာအလုပ်မလုပ်ပါနဲ့။ကျွန်တော်တို့ရဲ့ခွန်ပါတာလို့ဆိုရင်ကျွန်တော်တို့ရဲ့အလုပ်လို့ရတဲ့ဝေးကြီးဥစ္စာတနာတွေကဖြစ်တော့ဒီနေ့ဒီပေးထားတဲ့ပါတာတော့အဲ့ဒီထဲကနေပြီးတော့ခင်ဗျားတို့ကိုတွေးထားမယ်ဆိုတာဒီလိုပါပဲ။ဒါကတော့အနာဟာဥစ္စာရှိနေရဖြစ်ပါအောင်။အဲ့ဒီလိုမပြည့်မှာလို့လည်းပဲခုခေတ်ကြတဲ့ကျွန်တော်ခေတ်ကလည်းပြတ်တယ်။အနာရှိနေလို့ရှိရင်ရှိနေတယ်လို့ဒီကနေ့ပြောတာလည်းအဲ့ဒါရှိနေတယ်လို့ပြောတာတော့လုပ်ကြတယ်နော်။သူကတော့ထိတ်ထွန်းမှတောင်ရောက်နေပြောတော့အနာရှိတဲ့သူကတော့ပညာရှိတဲ့သူကိုလည်းပဲပြီးပြီးတာ။ဥဒ္ဒါရှိတဲ့သူလည်းပြီးပြီးတာ။နော်။အဖာလောက်တာလဲလို့မျိုးလို့ရှိတယ်။ကိုယ့်ရဲ့လူလောကကမတိတာဖြစ်တဲ့အတွက်အဲ့ဒီမတိတဲ့အတွက်လူလောကရဲ့ဒီကစက်လက်သားကိုမလိုက်နာဘူး။နော်။မလိုက်နာမိဘူးဆိုမလိုက်နာတာမလိုက်နာနိုင်ဘူး။ကိုယ့်ရဲ့ဒီကလူမှုဒီကကလနာကိုမလိုက်တာတော့မလိုက်နိုင်တဲ့ကြောင့်ဟိုသူနဲ့ဆိုလို့သိတယ်ဒီသူနဲ့ဆိုလို့သိတယ်ဒီလိုဒီလိုနဲ့ဆက်ကြတော့ဥပမာဘုရားရှိနေပါတယ်ငယ်တော့ဥပမာမြေသားရှိနေပါတယ်ငယ်တော့ဥပမာအာနာလေးရှိနေပါပဲနည်းနည်းတော့မှာဆိုပြီးတော့ကိုယ့်ကိုယ်ကိုပို့သုံးဆောင်ဖြစ်တဲ့ဥစ္စာတို့အာနာတို့ပညာတို့ဒါတွေကိုပဲအဓိကအဲ့နောက်တစ်မျိုးကတော့ရှိသေးတယ်နောက်တစ်မျိုးကတော့မလုပ်ဘူးနော်တန်ရောတင်တဲ့အားဖြစ်ပေါ်ရတယ်ဥမာလိုပဲယူလို့တည်းရကူလုတ်ခိုင်ရောက်ပြီးအားလို့ရတယ်ဒီဒီဥစ္စာတွေဒီတန်ရောတင်ကလေသွားချိတ်ရတယ်ကိုရတဲ့ရွာလေးရတယ်ဟိုဘာတူကြီးရဲ့နောက်ချောက်တဲ့နောက်ပါနေတယ်ဆိုတာလို့ရတာပေါ့ဗျာဒုမဟုတ်ကူကူဝယ်ထားတဲ့ဘုံကြီးဆိုတဲ့ဟာတွေကိုကြောက်နေတော့ပြီအဲ့လိုပဲအားရဖြစ်တယ်။အဲ့ဒီလိုပါလို့ထောက်ပြီးတဘာလို့တာလို့ပြောတကယ်တော့နောင်ဘဝအတွက်လောက်တာလို့ဆိုပဲတကယ်တော့သူသာရတင်လောက်တယ်ပါဗျ။သူကဒီလိုမျိုးလို့လူထားတဲ့သူ၊ကူထားတဲ့သူအဲ့ဒီလိုမျိုးလို့ဆိုတဲ့အခါကျတော့ဒီသူကဒီကောင်းတယ်။ဒီလူတော့ဒီသူသိပ်ပြထားလို့ဒီသူကလို့ပြောလို့လို့ဆိုတဲ့ဒီကလောက်ကြတော့အဲ့ဒါလည်းပဲတကယ်ကြတော့ဟုတ်ဟုတ်ဘူးဆိုပြောကြတော့လူလောကနဲ့သူနဲ့ရောတသားတည်းရောဖြစ်ဘူးသူလည်းကြောင်းလည်းမဟုတ်ဘူးဆိုပြောကြတော့နော်သူကလူသားပဲဗျာလူသားဆိုတာလူအဖွဲ့ဝင်ပုဂ္ဂိုလ်တယောက်ပဲနော်လူအဖွဲ့ဝင်ပုဂ္ဂိုလ်တယောက်ဖြစ်တဲ့သူကလူသားလို့ပြောရတယ်အဲ့လူသားဖြစ်ဖို့ရအတွက်လူအဖွဲ့ဝင်ဖြစ်ဖို့ရအတွက်လူအဖွဲ့ရဲ့စီမင်းဆိုတာတွေကိုမဖောက်ရမှာဖြစ်မှာပေါ့လားဗျာလူအဖွဲ့ဝင်ဖြစ်တဲ့လူဖွဲ့ဝင်ရဲ့ဖြစ်ဖို့အတွက်ဒီကံစားတွေကိုဖောက်ပြဲတော့ဒီလိုတော့မဟုတ်ဘူး။ဒီနေ့ကပြောသလိုပဲလူသားမဟုတ်တော့ဘယ်လိုပြောမှာလဲဆိုတော့ဒီကံတော့ရပေါ့ဒီဟာမဝင်နေသူပေါ့လူသားမမြောက်တဲ့သူပေါ့ပြောမှာဆိုတော့လူအတင်းမမီတဲ့သူပေါ့လူရဲ့ကြီးလိုက်လို့ရှိရင်လူအတင်းမမီတဲ့လူကလည်းပဲသူနဲ့တွေ့အဲ့ဒါလိုပဲလူရမဝင်တဲ့လူကလည်းသူနဲ့တွေ့လေပြာဝေမှုသာတော်လေးတော့ပါတယ်လို့ပြောပြောပေါ့နော်အဲလူရဝေမှုရတဲ့ကိုနိလန့်သိသူဒီကံကိုနိုင်နိုင်ရမှာလို့ပြောပြီအဲလူရဝေကလူရလဲဝေခြင်းဝေခြင်းတဲ့အခါကျကိုရှာဝေထားတဲ့ဒီပြုသာလေးတွေကိုပုံပုံအော့ပြီးတခါလားအလူတံပေးပြလိုက်တာတို့ကူညီပေးပြလိုက်တာတို့ပြောတာပေါ့အဲဘာလို့လဲကျောင်းဆင်းတော့လူမိတ်ဆွေတွေကိုဝဲယူပြောပါလားမပြောအောင်ပြောပါမယ်။ဘာဖြစ်ချင်လို့ဝဲယူနေရလဲ။ဟောသူလည်းပဲအဲ့ဒီလူအရာထဲမှာသူကပါဝင်ခြင်းလို့ပေါ့နော်။ပြဝင်ခြင်းလို့ပေါ့လို့ပြောတာနော်။အဲ့လိုဆိုတော့ဒါလည်းပဲမှတ်သားမှာဘူးလို့ပြောတာနော်။တကယ်တော့လူကြီးမြင့်ဆိုတာမသိဘူးလားလို့ပြန်။အဲလူဖွဲ့စည်းမှမသိတာ
ော်လည်းပဲဒီအဖွဲ့အစည်းရဲ့စီမင်းစာအားလုံးသိပါမလို့ပြောတကယ်တည်းကတော့လူစီမင်းဆိုတာကျန်မသိနိုင်ကြတော့မဟုတ်ဘူးဗျာလူမသိနိုင်ကြမဟုတ်ဘူးလို့ဆိုတာငါကိုသူများနေပြီးတော့ဒီလိုတစ်ခုပြောလိုက်တယ်ဆိုငါရှင်းနိုင်ရလားငါလက်ခံနိုင်ရလားအော်ငါရှင်းတတ်တာမပြောနိုင်ဘူးငါလက်ခံတာမပြောနိုင်ဘူးအားကလည်းသူကငါပြောနေတာမျိုးနဲ့သူများကိုပြောဆိုလိုက်လို့ရှိရင်တော့ဒီများကလည်းပဲငါ့ကိုဒီနဲ့တိုင်မလို့မဟုတ်ဘူးလက်ခံနိုင်မှာလည်းမဟုတ်ဘူးသူကမျိုးတော့မပြီးတော့ဘူးလားဗျာပြီးကြတယ်ဒါစင်းတော့ပြောနေတယ်ပြောရဲ့ပြင်းပြတယ်တစ်ချက်ဘောလွင်းစရာပဲပေါ့နော်အဖွဲ့အစည်းကိုမသိလို့သာအဖွဲ့အစည်းဖြစ်အောင်ဘာနေဖြစ်တာလဲနော်နောက်တစ်ခါသူများတယောက်ယောက်ကကိုယ့်ကိုဒီလိုတစ်ခုပြုလို့လိုက်တယ်။အဲ့ဒီပြုလို့လိုက်တာဟာကိုယ်လက်ခံနိုင်တဲ့အနေနဲ့ဒီကကိုယ်လက်မခံနိုင်တဲ့လက်မခံနိုင်တဲ့အမှုရာတစ်ခုနဲ့ကိုယ့်ကိုကောင်းခောက်တယ်။အပားရိုက်တယ်။အကြီးနဲ့ထိုးတယ်၊ဒုံးနဲ့ရိုက်တယ်၊စားချစ်တယ်။ဒီလိုနဲ့ကနေသို့မဟုတ်ကိုယ့်ပြည်ကြီးကိုခိုးယူတယ်။ကိုယ်မပြေးပဲနဲ့လေဒီသုံးနေပေါ့ဗျာ။အဲ့တော့မဟုတ်လည်းပဲတစ်ခါတည်းကိုယ့်အိမ်ထောင်သားမယားကိုသူကနေပြီးတော့ဟုတ်ပြန်နေအဲ့ဒါလိုများလုံးမယ်လို့ဆိုရင်တော့မခံဘူးဒီလိုတော့ကျွန်တော်ကျေနပ်ပါတယ်ဆိုမျိုးဖြစ်တာပေါ့မသိကြဘူးလားသိကြပါတယ်သိကြတယ်အဲ့ဒါလိုဖြစ်တာဆိုတော့ဩဒီလိုဆိုရင်ငါကသူများပေါ့မှာအဲရိုက်ကြပြီးပုံတာတွေလူတာတွေသိကြတယ်လုံးမယ်ဆိုရင်ဖြစ်ဖြစ်အဲတော့မဟုတ်လည်းပဲသူ့ရဲ့ပြည်ကြီးဥစ္စာတွေလည်းကသူကလည်းကိုယ်မပေးလည်းပဲဘူးယူလို့ကျင်တော့ပဲတော့ပြီးပြီးချင်းနေယူဆိုရလဲတရားတိုက်တာပေါ့ပြီးပြီးချင်းနေယူဆိုတာမဟုတ်ဘူးနဲ့မသိအောင်ယူဆိုလို့နဲ့ခိုးတာပေါ့အဲဒီလိုမျိုးလို့လုပ်မယ်ဆိုရင်သူလည်းခံနိုင်မှာမဟုတ်ဘူးဟာလို့ဆိုတဲ့ဟာမျိုးတော့မသိနိုင်ဘူးလားဗျာသိနိုင်ကြတာပေါ့နော်အဲဒီလိုပဲကိုယ့်ရဲ့ငွေထားတဲ့သမီးပဲဖြစ်ဖြစ်သားပဲဖြစ်ဖြစ်ကိုယ့်ရဲ့မယားပဲဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်ကိုယ့်တစ်ပတ်သူကကိုယ့်ရဲ့ခွင့်ပြုချက်မရပဲနဲ့။ဒါရောက်ပြီးတော့လာတယ်ရှင်။ငါအဲ့ဒီသူရဲ့အဲ့ဒီခုနကသမီးတွေသားတွေတပည့်တွေမြောက်သားတွေကိုပေါ်နေပြီးတော့အဲသူရဲ့ခွင့်ပြုချက်မရပဲနဲ့ပေါ်နေပြီးတော့ဒါမှားယွင်းလိုက်လို့ရှင်။အဲသူကလာပြီးမှားယွင်းလိုက်ရင်ဟောငါမခံနိုင်ဘူး။ဟောငါမခံနိုင်တဲ့ဟာမျိုးကိုသူ့လုပ်လို့ရှင်။သူလည်းမခံနိုင်ဘူး။ဖြစ်နိုင်လားမဖြစ်နိုင်ဘူးလားဗျာဒါလေးတော့မတိပဲမတိတဲ့လူလို့ရှိပါမှာပါဗျာတော့ပါဗျာရှိဘူးဗျာမရှိပြီမဲ့လည်းပဲဩငါသမယမားတာကိုငါမကြည်နဲ့တည်းငါလည်းသူများသမယတော့မားကျင်နေတာမားကျင်နေရတာအပြည့်မြတ်တဲ့အရာပဲလို့သိပြီမဲ့လေအဲ့ဒီကိုမားထားတဲ့အတွက်ကိုသားရားနေတာသားရားနေတာကိုလည်းပဲကိုဆွဲလန်းအဲ့ဒီဆွဲလာနေပြီလို့ဆိုရင်ကတော့အဲ့ဒီသူဟာအဲ့သူပြသားမရမမပဲနေနိုင်မှာမလားဗျာနေနိုင်ပါဘူးဗျာနေနိုင်မနေနိုင်ဘူးဗျာဟုတ်လားသူပြမိမလည်းပဲအဲသူကမားမှုထားတယ်ဆိုတော့မားကျင်နေမှာပဲသူမရယောက်ျားနဲ့လည်းပဲမားမှုထားမားကျင်မှာပဲဗျာနော်အဲ့ဒီလိုပဲတခါလေသူမြသားသူမြရဲ့သမီးသူမြရဲ့သားကိုလည်းပဲအဲ့ဒီသားတို့သမီးတို့ကိုမွေးပေးထားတဲ့ပိုင်ချင်းကဘူးဘူးမဘူးဘူးတော့ဒူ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 ပေါ်မှာဘူးထားတယ်လို့ထင်တော့နောက်လည်းပဲမားကျင်ပါပဲဗျာတော့ဩဒီလိုတော့လည်းပဲဒါကြီးကတော့မားတဲ့ဆော်ဝဲကဝေးနေပြီလို့ပြင်သူကမသာတော့မကြည့်မြတ်ဘူးလို့သိပြီမဲ့ဘလို့ခဲ့နေနိုင်ပါမလားဗျာနေပါဘူးဗျာနေပါဘူးဗျာတော့အဲအဲ့လိုမျိုးလို့ဒီပြေဗျာတော့ပြောဆိုပါပဲဒီပြေပြူပါပဲဒီပြေဟုတ်နော်ဒီထိုင်မှာပဲနဲ့ဖြစ်ဖြစ်သူကနေပြီးတော့ကိုယ်ဘယ်လိုလားတဲ့မျက်နှာကြီးနဲ့မျက်နှာဟိုလွဲသွားတယ်လဲသွားကိုယ်နဲ့မျက်လုံးချင်းကိုလည်းမဆိုင်ဘူးမျက်နှာချင်းကိုလည်းမဆိုင်ဘူးအဲ့ဒီလိုမျိုးလို့နေတာကိုခံရတယ်ကိုယ့်ရဲ့ပြည်စီဥစ္စာတွေကိုသူကနေပြီးတော့ခိုးယူဖို့ပဲကြံစည်နေတယ်သူကိုယ့်ထဲကပိုက်ဆံတွေကိုသူ့ထဲရောက်ဖို့ပဲသူကြံစည်နေတယ်ကိုယ့်နဲ့ပြည်စီတွေကိုအဲသူ့စိတ်ထဲအပြည့်ကြီးတွေကိုကိုယ့်ပြည်စီဖြစ်ဖို့ပဲကြံစည်နေတယ်သူရဲ့ဒါတော့သူ့စိတ်ကူးတွေကတိမြန်လားမတိမြန်ဘူးလား
ဒီတပြားကြီးလိုက်တော့ပြောင်းတော့တယ်သွင်ပြောင်းသွားတာရှိလားမရှိလားဒီတပြားကြီးတော့မသွင်းခင်ကနေကွင်းပြီးထားတာနဲ့ဘာမှမသွင်းရသေးလားသွင်းရသေးလားတော့မသိဘူးပေါ့ကွာတော့ဒါပေမဲ့လို့လည်းသူ့ကိုသွင်းထားတာကိုသိတာပေါ့ဗျာ
ွင့်ကြည့်လိုက်နော်သွင်းထားပြီးရင်မသွင်းသေးတော့ဟာလို့ဘာမှမမီပဲနေရလားဗျာနေဘူးဗျာနော်အဲအဲ့ဒါကိုကြည့်ပြီးကလာဟာဒီကဗျာသွင်းပြီးသွားတယ်ဆိုတဲ့ဟာမျိုးလို့ပဲတို့တို့လည်းပဲတို့တို့အုံနောက်ကြီးဟာမွေးကလေးကတော့ဘာမှမသွင်းထားပြီးပဲအဲ့လိုပဲသူ့ရဲ့အပြောတွေကလည်းပဲသူ့အုံနောက်ထဲရောက်ရောက်သွားသူ့အပြုတ်မှုတွေကလည်းပဲသူ့အုံနောက်ထဲရောက်ရောက်သွားသူရဲ့မျက်နှာအနေထားကိုလည်းအပါအချိုးတွေကလည်းဒုံတော့ကြီးရောက်ရောက်သွားတယ်ခင်ဗျာတော့အဲရောက်နေလားမနေဘူးလားလို့ဆိုတာသူလုံတော့ကအတိုင်းနောက်ထပ်ထပ်ပြီးတော့ဘယ်လိုပဲနေနိုင်လို့လားလားဩသူပြောတာလည်းမပြောဘဲမနေနိုင်ဘူးသူရဲ့နေမျက်နှာအနေထားချိုးတာလည်းမချိုးဘဲမနေနိုင်ဘူးညာတော့ဩအဲ့လိုဖြစ်သွားတာကိုကြည့်ရတယ်ဩဒါတော့ဝဲဝင်တာဒါလေးတော့ဘီဘီသားကတော့ပြောမှာပေါ့နော်အဲ့လိုဆိုတော့ကျွတ်တူအဲ့ဒီတော့ဝဲဝင်တာကြောက်ကြရည်နော်အဲ့ဒီစော်ဝဲလဲဝင်လိုက်ရောမျက်စီကကြောက်ပါတယ်အခုမျက်စီမရှိတော့ဘူးဟုတ်ပါနော်နားလည်းကြောက်သွားပြီနားနှစ်ဖက်နှစ်ဖက်ကနေပြီးတော့ရှိရနေပြီးတော့မျက်နှာမှာတစ်ဖက်နောက်ဖက်နောက်ဖက်ဘက်မှာတစ်ဖက်လို့ကြောက်နေတာတော့မဟုတ်ဘူးရနော်ဟောဒီနေရာဒီနေရာရှိပြီလို့လည်းပဲသူကနေပြီးတော့လက်ခံပြီးရှားတာမျိုးကြတော့ဟောကြောက်တာတကယ်တော့နားဆိုတာဘာတဲ့သူလဲလို့ဆိုဟောဒီမိုက်ခရိုဖုန်းလို့ပါပဲလို့ပြောပါကြနော်ဒီမိုက်ခရိုဖုန်းကသူ့တိုင်းတွေဘာမှမဖြစ်တာမဟုတ်ဘူးနော်သူ့ကိုတရားနေပြီးတော့တခါလေးပို့လိုက်တဲ့ဟာကိုအလုံးလုံးပဲဆက်ဖြူရောက်ပို့ရဆက်စီရောက်ပို့မှအဲ့ဆက်ကနေပြီးတော့အတကျောင်းသူ့ကိုဖမ်းရတာပေါ့လားဗျာနော်အဲ့လိုပဲကျွတ်တို့နားလည်းပဲအဲကျွတ်တို့အုံနောက်ကနားရဲ့နောက်သားပဲရှိတာဆိုတော့နားနဲ့နီးနီးလေးပေါ့နော်အဲကျွတ်တို့အုံနောက်နဲ့ဆိုရောသူ့တို့ဝါယာတူလေးပေါ့ဗျာနော်အဝါရောကျွတ်တို့အခုခေတ်ကခေါ်တာနတ်ကျော်လို့ခေါ်နေကြတာနော်အဲနတ်ကျော်ဆိုတာဘယ်လိုအကျော်လို့ဆိုကျင်တော့အပေါက်မပါတဲ့အကျော်ပေါ့ဗျာနော်အကျော်တွေကများသွားဖြစ်တော့ပိုက်တွေပဲဗျာနော်ပိုက်တွေဆိုတော့အပေါက်တွေပါတာဗျာသွေးတွေသွားတာဟုတ်ဗျာနော်သွေးတွေသွားတဲ့သွေးတွေလက်ပါပြီးတော့သွားတဲ့ပို့တဲ့ယူတဲ့အရာကိုဒါကျော်ခေါ်တာပေါ့ဗျာအကျော်လို့ဆိုတော့သွေးကျော်ပေါ့ဗျာနော်အဲ့ဒါတော့အပေါက်ပါတဲ့ထောက်ပါတဲ့အကျော်ပေါ့နော်ခုနကတော့နားနေပြီးတော့အုံနောက်ကြည့်ဖို့တည်းကြောကြတော့ခေါင်းမပါဟုတ်ကဲ့နော်အခါမျက်စိကလည်းပဲအဲ့ဒီအုံနောက်နားကတ်ထားတာပဲအဲသူ့မျက်စိရဲ့နောက်ကအုံနောက်ပဲအဲ့တော့ကြာကြီးအကျော်ကြီးရှည်ကြီးမလို့အောင်တဲ့ခါတဲ့အုံနောက်နားကတ်ပြီးတော့ပဲမျက်စိနဲ့လောကလည်းပါတာပြတော့အဲသူကလည်းပဲဘောက်မပါတဲ့ကြောပဲဗျာနားကြောပဲဟုတ်နော်အဲအဲ့လိုပဲနှာခေါင်းလည်းကြည့်တယ်ပဲဗျာတော့ရှားကလည်းညိုက်ပဲဗျာတော့ရနေပြီးတော့ရောက်လာတဲ့အရာတွေသူသာသိရှိတဲ့ဟာကိုအဲအုံနောက်ကသိတာပဲဗျာရှားတော့လက်ခံတာပဲရှိတယ်နှာခေါင်းလည်းလက်ခံတာပဲရှိတယ်မျက်စိကလည်းကင်မရာလိုပဲပေါ့ဗျာလက်ခံတာပဲရှိတယ်သူကတော့ဘာမှသိရတော့မဟုတ်ဘူးဗျာနော်အဲဒီထဲမှာသူ့ရဲ့ဒါစက်စီကိုရောက်တဲ့အခါမှာမှသူကနေပြီးတော့သိတာပေါ့နော်စက်ဆိုတော့အုံနောက်ပါပဲဗျာနော်ပြီးတော့အဲ့ဒါလေးကလည်းပဲအဲကိစ္စရဲ့အနေထားလေးဆိုတော့ညစ်တဲ့တော့လေအတော်သိရမှာပေါ့ဗျာနော်ပြီးတော့အဲ့ဒီလိုပစ္စည်းမျိုးနဲ့လည်းပဲအတော်တော့ညစ်တဲ့ကြပါတယ်ဗျာအဲ့လောက်ကြီးအကြီးဖို့မရှိရင်သာမသိရှိရပါမလဲပေါ့ဗျာနော်အဲ့တော့ပြောလို့ရှိရင်တော့ဟာဝဲတို့ဆောဝဲတို့ဆိုတာဟာတွေတော့ပြည့်သိနေကြမယ်လို့ထင်ပါတယ်ဗျာနော်အဲ့တော့အဲ့ဒီပစ္စည်းတွေတော့အဲ့လိုသိနေပြီတခါလေကိုကိုကူကြမသိဘူးဆိုရင်တော့လည်းမကောင်းဘူးဗျာနော်ကိုယ်ကိုယ်လည်းအဲ့ဒီဟာဝဲနဲ့ဆော်ဝဲနဲ့ဟုတ်နော်အဲ့အဲ့ဒီကနေဖြစ်ပွားတဲ့ပြုလုပ်ချက်တွေကိုပဲပြောတာပဲဗျာနော်ကျုပ်တို့ဒီကိုယ်ကာယကြီးကတော့ဒီတော့ဒီပေါ့နော်လက်လက်ဖြားတွေဒီဒီရောက်ဖြားတွေဒီသူလည်းအကျော်တွေရှိတာပဲအဲ့ဒီအကျော်ကလည်းပဲအပေါက်ပါတဲ့အကျော်တွေနော်အဲ့ဒါနတ်ကျော်တွေပဲနော်အပေါက်ပါတဲ့အကျော်တွေလည်းအများကြီးပေါ့ဒီမှာအဲ့ဒါတော့သွေးကျော်တွေပေါ့ဗျာနော်အဲအဲ့ဒီလိုမျိုးလို့ဒီအကျော်တွေကနေသူလည်းပို့တာပဲဒါအုံတော့ပေါ့ဗျာနော်ကြည့်ပြဟာလည်းပို့တာပဲလက်ပြဟာလည်းပို့တာပဲလို့ပြောကြဆိုတော့အဲ့လိုပို့လို့ဘိုက်ထဲမှာရှိနေတဲ့အသေးတွေနှလုံးတွေအဲအထုပ်တွေအဲ့ဒါတွေကလည်းပဲသူ့အုံနောက်တဲ့ natural ဆက်နေတာပဲဗျာနော်အဲအဲ့ဒါလည်းပဲအပေါက်ပေါ်ပါတဲ့ကြောနဲ့ဆက်နေတာနော်အပေါက်ပါတဲ့ကြောနဲ့ဆက်နေတာတော့သူ့ကြောနဲ့ဆက်နေတာပေါ့နော်အဲ့တော့အပေါက်ပါတဲ့ကြောနဲ့လည်းဆက်မယ်အပေါက်ပေါ်ပါတဲ့ကြောနဲ့လည်းဆက်မယ်နော်အပေါက်ပေါ်ပါတဲ့ကြောကတော့အုံနောက်တဲ့ဆက်တာပဲဟုတ်နော်အဲအဲ့လိုဆိုတော့ဒီဒီအုံနောက်ကဒီလိုတစ်ခုအပြောင်းလဲဖြစ်သွားပြီဆိုရင်ညနာတွေအကုန်လုံးပြောင်းလဲမလားမပြောင်းလဲဘူးလားပြောင်းလဲမှာပါပဲ
ကိုယ်ရဲ့မျက်နာအနေထားကိုလည်းပါချိုးလျက်လဲလောက်တာလည်းမဟုတ်ဘူးဟုတ်ဘူးနော်ပြောတာလည်းမဟုတ်ဘူးသူကြောက်လည်းမပြောပါဘူးသူနာလည်းမလုပ်ပါဘူးဟုတ်ဘူးနော်ဒါပေမဲ့ကိုယ့်ဘာသာကိုယ်မျက်နာချိုးထားလိုက်တယ်အဲ့ဒါဟောကိုယ့်ကိုပြောလဲနေတယ်လားမပြောလဲနေဘူးလားပြောလဲနေတယ်ပြောလဲနေတယ်ကိုယ့်ရဲ့မျက်နာအနေထားကိုလည်းပါချိုးလျက်လဲလောက်တာလည်းမဟုတ်ဘူးဟုတ်ဘူးနော်ပြောတာလည်း
ပြောလဲဖြစ်ပြီးသူရဲ့မျက်စိတွေနားတွေနှာခေါင်းတွေကိုလည်းပဲပြောလဲမဖြစ်ဘူးလားဖြစ်ပါရဲ့ဗျာသူရဲ့မျက်စိတွေနားတွေနှာခေါင်းတွေကပြောလဲဖြစ်ပြီးသူရဲ့အဲ့ဒီမျက်စိကိုထင်လာမဲ့အာယုံအဲနားမှာထင်လာမဲ့အာယုံငါတို့ကကြားသလိုငါတို့ကမြင်သလိုကြားလို့မြင်လို့ရပါဦးတော့မလားမရပါဘူးဗျာဒါဆိုရင်တော့တကယ်ကိုပြောလဲသွားတာပြောပါတော့အဲတကယ်ကိုဖြစ်သွားတာတော့ကိုလို့ရကိုဖြစ်သွားတာ
ဟုတ်ကဲ့လားဟုတ်ပါရဲ့လားဟုတ်ပါပါဘုရားတကယ်တော့လုခါရတဲ့သူနေတာလားတော့ဘာမှမပြောတော့ပါဘူးဗျာနော်အဲလုခါရတဲ့သူကသူ့ကျောင်းသားသူ့ဘက်ကတသိန်းကိုတော့တသိန်းတန်နေတဲ့ဖုန်းကိုသူကနေပြီးလူယူလိုက်တယ်အဲသူဘက်ကတသိန်းပဲရပါဗျာနော်သူတို့အဲ့လိုခါရတဲ့သူကလည်းဘက်ကတသိန်းနဲ့ဘက်ကတသိန်းတန်ဖြစ်တယ်ဒါလည်းဖုန်းရှုံးတာပဲရှိမှာနော်ဟုတ်ကဲ့နော်အဲ့ဒီလူယူတဲ့သူကတော့
ပါလို့ပြောတာဆိုတော့ဒါတော့
ตามมาสุราอ๋อโทจีเวโทจีเนี่ยชอบเว้ย
ဒါဆိုရင်တော့ခုနကတော့
အမားတွေကိုကို့အမားတွေကိုဖျက်ပစ်တယ်လက်စီရှိချက်ရှိရတဲ့ဟာတမဝါယာမလို့ဆိုတယ်အားထုတ်တာဟာဝါယာမဖြစ်သွားပြီပေါ့နော်အဲလေးလေးခုမြောက်ဖျက်ဖြစ်သွားပြီပေါ့နော်နောက်ပြန်တော့ဝါစာကမန္တာအာဒီဝဒုံးကျဲအဲ့ဒါတွေကဒီလာတယ်အဲ့ဒီဒီလာတွေကတော့ထောက်တည်ထားတဲ့အတွက်ဒီလာပေါ်မှာတော့ယက်တီနေပြီဟုတ်ပါတော့ယက်တီနေပြီမယ်လို့လည်းပဲအဲကျူးလွန်ရရှိတဲ့ဟာမြင်တော့ ခါရဲကြွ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 ကိုကျူးလွန်ခြင်းနေမှာပဲမဟုတ်လားဗျာကျူးလွန်ခြင်းနေဆိုသူ့အသွေးရှိတာဟုတ်ဗျာနော်သူ့အသွေးရှိတဲ့ကြာအဲ့ဒီကြွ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 ဖြစ်နေတဲ့အသွေးကိုမားနဲ့နေရပါလို့ဆိုတော့သူ့ရဲ့ဝိရိယပေါ့ဗျာနော်အကျိုးစားမှုနဲ့နေရပါဗျာနော်အကျိုးစားမှုနဲ့နေပြီလို့ဆိုလို့ရှိရင်ဟောနေနေကြောက်တာပေါ့ဗျာအဲမားပြည့်ဘူးပေါ့ဗျာနော်မားပြည့်ပြီမဲ့မားကျင်တဲ့စိတ်ကတော့ဖြစ်
ยูดามูบ่เนาะเอ้ยยูดามูนี่โหเล่ไปไล่ไปสุดทีกูน่ะว่าบ่มีอยู่นี่แหละมาจักนี่ครับเนี่ยพี่รอหลอกดอกหยอดดอกมาบ่ล่ะอ้อรู้ไม่อยากเนาะเอ้ยสุดแล้วที่ที่ลาลีท้าวดีอยู่เนี่ยเราไม่อยากอยู่เนาะที่ลาลีท้าวดีอยู่เนี่ยไม่อยากเว้ยเนี่ยยูดามูก็เลยเว้ยเอาเนาะเอาหนีมายูดามูเล่าหนีอยู่เนี่ยเลยเว้ยแต่ที่เนี่ยอยากขึ้นนี่ยูดามูก็เลยไม่มาบ่ล่ะผมว่าจุ๊บเยอะอยู่เว้ยจุ๊บเยอะแกอ่ะมาอ
ဲသွားနေမယ်ဆိုပြီးသွားတယ်။တိုးရဲသွားနေတော့တိုးရဲမှနေရတာတော့ဟကြသွားပြီသွားလို့။အဲဟကြသွားပြီဆိုမဲ့ကရွာခဏခဏစိတ်ကရောက်ရောက်တယ်။မြို့ကိုလည်းပဲခဏခဏပြန်ပြန်ပြီးနေရဲပေါ့။ဟုတ်တော့ကိုကြီးလည်းကဲဘူးလားကမြို့လိုရွာတော့ပေါ့လား။အဲတိုးရဲဆိုတာကိုကလည်းကြီးလည်းကဲဘူးလားမဟုတ်လားဆိုတဲ့အခါကျတော့ကိုကိုကတော့တိုးရဲရောက်အောင်ခါနေ။စိတ်ကိုထားနိုင်အဲ့လိုဆိုတော့ငါလို့ခဏခဏသာမြို့သွားသွားနေရွာသွားသွားနေကြားတဲ့အခါကျအဲ့ဒီသွားတဲ့ဟာတွေကငါ့ကိုငါ့ကူကြီးကိုလည်းပဲပြန်ပြီးကြလားတော်ရရနေရထုတ်သွားတော့မယ်နဲ့တူတယ်လို့ပြုတ်သွေးတယ်ကတော့အဲ့လိုဆိုတော့ဒီမြို့တွေရွာတွေအကြောင်းကြီးတွေးတယ်တော့ပြင်ဖြတ်ပြမှာကြိုက်ပါဆိုပြီးတော့သူလည်းဖြတ်တာတယ်ဒီကဖြတ်ပေမဲ့ကိုကဖြတ်တတ်ပါဘူးကွာဖြတ်တယ်ဆိုတာစိတ်ကိုမကူးနဲ့ကွာမျိုးစိတ်ကိုမကူးနဲ့ရွာကိုစိတ်ကိုမကူးနဲ့ပေါ့ဗျာရွာကိုမျိုးစိတ်ကိုမကူးနဲ့ဆိုတော့လည်းစိတ်မကူးအောင်ဆိုတာစိတ်ဆိုတာလည်းသူ့ဘောချင်းပေါ်တာပေါ့လားပေါ်တာဆိုတဲ့အခါကျသူ့ဒီနေရာပဲနေနှာခေါင်းမှာပဲနေနေခိုင်းလည်းပဲတကယ်ထားတော့နေတာပေါ့ဟာနေပြီဆိုပြီးထားလိုက်လို့ရှိရဲ့ပြီးလို့ကပြန်ပြီးတော့ကြည့်လိုက်တဲ့အခါမရှိပါဘူးကိုထားတဲ့နေရာမှာစိတ်ကပေါ့နော်အဲ့လိုဆိုတော့ဒါမရနိုင်တဲ့ဟာလုံးကြတာပဲလို့ပြောကြသူအဲဆိုလိုတာကတော့ပြည့်တို့စိတ်ကူးဟာပြောလို့ဆိုတော့အဲ့ဒီစိတ်ကူးဟာတကယ်ဒီဝရဏတွေကိုလောက်ခဲ့ဘူးတဲ့အပိတ်တရားတွေပေါ့ဗျာဒီလိုလူလောကရဲ့အမှန်တရားကိုပိတ်ထားတဲ့တရားတွေပေါ့နော်အမှန်တရားမမြင်အောင်ပိတ်ထားတဲ့တရားတွေကိုသူကနေပြီးတော့ဒါဖြစ်နေတာစိတ်ကူးရဲ့ပါနေတာပဲဗျာအဲ့တော့တတိပဌာန်လုတ်တယ်တတိပဌာန်လုတ်တယ်ဆိုပြီးကလာတရားထုတ်တာတွေလုတ်ကြတယ်ဗျာနော်သူကဘာလို့ရောက်မှလည်းမသိပဲနေလုတ်ကြတာဆိုတော့တတိပဒါလုတ်တယ်ဆိုတာဘာလို့ရပါလို့ဆိုရင်ငါဆောက်တည်ထားတဲ့အပြောပမအောင်အပြုမမအောင်အနေမမအောင်ဆိုတဲ့ဟာကိုဖြတ်မဲ့စိတ်ကူးလားကလားဖြတ်မဲ့စိတ်ကူးမျိုးဝဲကလားသူတတိထားတာเนาะဖြတ်မဲ့စိတ်ကူးမျိုးဝဲနေဆိုရင်အဲ့ဒီဖြတ်မဲ့စိတ်ကူးရဟုတ်တော့ဖြတ်မဲ့စိတ်ကူးကိုဖယ်ရှားလိုက်ဖယ်ရှားပြီးတော့တခြားစိတ်ကူးကိုပဲပြန်ရောက်အောင်ပေါ့ဗျာအဲ့ဒါလုတ်တာကိုတတိပဒါလုတ်တယ်လို့ခေါ်တယ်ဗျာဒီလိုလာလို့တဲ့လူတွေဒါသိကြရလားသိပါဘူးဗျာသိကြဘူးဗျာတော့ဒါမသိတဲ့အခါကျတော့သူတို့ကသမာဓိဆိုတာရောက်အောင်ကိုလုံးလို့မရဘူးဗျာသမာဓိရောက်အောင်မလုပ်တဲ့အခါကျတော့သူပြည့်ဒီလိုစိတ်ကူးတွေကမပြောက်တဲ့အတွက်ခုနတော့ကအာသာသူရကိုမအောင်တော့ပြောဦးကမအောင်လည်းငါမလုပ်ဘူးကမအောင်လည်းငါမနေဘူးကလို့ဘယ်လောက်ပဲသံဃာတရားကြီးနဲ့ဆောက်တည်ထားတာဟုတ်တော့သူစိတ်ကူးတွေကပြန်ဆွဲဆွဲသွားပါပဲဗျာတော့အဲ့ဆက်ဆက်သွားတဲ့အခါကျတော့ဟောသူတို့ဖြင့်ပြန်ပါသွားမှာပဲဗျာတော့အဲကျုပ်တို့ငင်းရဆေးလေးပေါက်တယ်ဆေးလေးဖြတ်တယ်မပြတ်ပါဘူးဗျာဟုတ်သောဘာလို့လို့မပြတ်တာလဲလို့ဆိုတဲ့ကပြန်ပြန်ဆက်ဆက်သွားလို့ပဲဗျာတော့ကျုပ်တို့ကအဲ့ဒီကောင်ကိုဖြတ်တော့ကောင်မှမသိဘူးလေတတိထားတော့မှမသိဘူးပေါ့ဗျာအဲကြားတဲ့အခါကျမှနောက်တော့အကြောင်းချက်ကလေးတစ်ခုနဲ့တတိရလာပြီတကလားအဲ့လိုဖြတ်လိုက်တဲ့အဲဒီဈေးလေးကတိကျနေပြသွားတော့ဗျာတော့တိကျနေပြသွားတဲ့ခါကျအရင်တော့ဈေးလေးခတ်တဲ့ခါတော့သူများဈေးလေးပေါက်တာဒါကိုရောက်လို့ရှင်တစ်ခါတွေးနေတာအဲ့ဒီတတိနဲ့တစ်ခါလည်းဖြတ်ပြီးသွားတဲ့ခါကျတော့သူများဈေးလေးပေါက်တာလည်းမတွေးတော့ဘူးပေါ်နေပြီးတော့အရတာမခံနိုင်တော့ဘူးဗျာတော့အဲ့ဒါလိုဖြစ်သွားတယ်ဗျာအဲ့တော့တတိကတော့ခုနတော့ဟာဒီမာရွင်းတဲ့ဟာတွေကိုအပိတ်မာရွင်းတဲ့ဟာတွေနဲ့ပိတ်ဆို့ထားတဲ့ပိတ်ဆို့ချက်ကြီးကိုကျွတ်ရတယ်။ဖယ်ရှားတဲ့လုံငါးဟာသတိလုံငါးပဲဗျာနော်။အဲ့ဒီသတိကိုတော့သာမာသတိလို့ခေါ်ရတယ်ဗျာနော်။အဲ့ဒီလိုမျိုးလို့ဖယ်ရှားတဲ့လုံငါးမျိုးဘသူစီမာမာမရှိဘူး။ဟုတ်ကဲ့နော်။ဘယ်ဟောစတန်လမ်းစဉ်နဲ့မာမာမရှိဘူး။ဘုရားရဲ့ဟောစတန်လိုက်စဉ်နဲ့မာမာရှိတယ်။ဟုတ်နော်။အဲ့ဒါကြောင့်မလို့အဲ့ဒီလားတော့သာမာသတိလားလို့ပြောတာပေါ့နော်။ကဲအဲ့ဒီလိုမျိုးလို့အပြောမာတာအပြုမာတာအနေမာတာကျူသားမှုမှားတာနဲ့တတိထားမှားတာအချက်၅ချက်ရှောင်ပြီးသွားပြီဆိုရင်အတုပါလို့ပြင်တော့ဒီအပြောမှန်တွေကိုရောက်ပြီလားအပြုမှန်တွေကိုဖြစ်ပြီလားအနေမှန်တွေဖြစ်ပြီလားဆိုဖြစ်သေးဘူးဗျာအဲမဖြစ်သေးတော့ဘယ်နဲ့လောတနေ့တော့ပြန်ရောက်နိုင်တာပဲအပြောမှားစီလည်းပြန်ရောက်နိုင်တာပဲအပြုမှားစီလည်းပြန်ရောက်နိုင်တာပဲအနေမှားစီလည်းပြန်ရောက်နိုင်တာပဲဗျာနော်ပြန်ရောက်နိုင်တာဆိုတော့ဘယ်လိုလုပ်ငါအပြောမှားတာကိုရှောင်တာကအပြောမှားရင်ဘာဖြစ်လို့လဲငါအပြုမှားတာကိုရှောင်တာကအပြုမှားရင်ဘာဖြစ်လို့လဲအ
ူမားတာဟာလူကြီးကဖြစ်တာပဲလို့ပြောတယ်လူကြီးကဖြစ်ပါဖြစ်လို့လေအနေမားတာတွေကိုဘာနေပြီးရှောက်ကျင်တာကလူကြီးကံကိုဖြတ်တာဖြစ်လို့ရှောက်ကျင်တာဆိုတော့အနေမားတာကိုငားလို့ရင်ဘာဖြစ်တယ်လဲဟောသူကနေပြီးအဲ့ဒါကိုသိချပြီးသူကနေပြီးတွေးခေါ်တော့တာကြာနော်အဲ့ဒီလိုတွေးခေါ်တာကဘာလို့ဆိုအပြောမှားခဲ့ဘူးတဲ့အရာဟာမှားခဲ့ဘူးတုန်းကဘာဖြစ်တယ်လဲအပြူမှားခဲ့တာကလည်းမှားခဲ့ဘူးတုန်းကဘာဖြစ်တယ်လဲအနေမားတုန်းကလည်းပဲအနေမားခဲ့တာဟာဘာဖြစ်တယ်လဲဟောသူပြန်တွေးတဲ့အခါကျတော့အနေမားမှတော့ဗဟုတ္တယုတ်ကတော့ဖြစ်ပြီးအပြောမှားမှလည်းဗဟုတ္တယုတ်ကတော့ဖြစ်ပြီးအပြူမှားလည်းဗဟုတ္တယုတ်ကတော့ဖြစ်ပြီးလို့သူ့ကိုယ်သူနည်းနည်းရိပ်မိလာတာပေါ့ဗျာအဲ့ဒီရိပ်မိလာတာလေးကိုအသားလေးရိပ်မိယုံနေမှာပဲနဲ့ထက်ထွေးတာထက်ကအကြောင်းတင်နေအကြောင်းတင်နေခေါ်ပြီးတော့တွေးရတာပေါ့ဗျာတွေးတာကိုအဲပါဠိလိုလေးပြောတော့ဝိတက်ကလို့ပြောပါတော့ဝိတက်ဆိုတာဘာလို့လို့ဆိုလို့ချင်းအဲ့လိုမှားတဲ့အရာအာယုံပေါ့ပါတော့မှားတာကိုသိတဲ့အာယုံပေါ့ပါသူ့စိတ်ကိုပြန်တင်တာဂါထာလေးပြန်တွေးဦးမှာပါဆိုတာမျိုးပေါ့ဗျာဒါတို့ဒီစံပွားတဲ့ခေါ်တာပေါ့အဲ့ဒါကိုနော်ပြန်တင်ဦးမှာပါလို့ဆိုတာတင်ရတယ်မတင်လည်းတက်ဘူးရတော့ဥပမာတစ်ခါတစ်ခါမှာအဲကိုတွေးနေတာလေးတွေးတယ်ပေါ့ဗျာကိုတွေးနေတာတွေးလို့ကိုတွေးနေတာကိုနေမရင်းနှီးသေးအဲ့ဒီကနေပြန်ထွက်သွားတတ်တယ်ဗျာတော့ပြန်ထွက်သွားပြီးတော့တခြားအဲဒီအရာတစ်ခုကိုရောက်သွားတယ်အဲမဖြစ်ဘူးခါဟိုကပြန်တွေးဥပမာကိုခိုက်ပါပဲလို့ဆိုပြီးလို့နေပြန်တွေးရတယ်မဟုတ်လားဗျာအမျိုးတွေရှိခဲ့ဘူးတဲ့သူတွေကြီးတွေဖြစ်မယ်လို့ထင်ပါတယ်ဗျာတော့ကဲရှိခဲ့ဘူးတဲ့သူတွေရှင်တော့အဲ့ဒီလိုပဲအခုလည်းပဲငါတို့ပြောမှားခဲ့တာဟာအရုပ်အပြူမားခဲ့တာဟာဘာဖြစ်တယ်လဲအရုပ်အနေမားခဲ့တာဟာဘာဖြစ်တယ်လဲလို့ဆိုတဲ့အကြောင်းကိုသူကနေပြီးတော့ပြန်တွေးတာပြန်တွေးတော့ဒါတော့ကြည့်တကယ်တော့လောကရဲ့အစီအပြည့်စည်နေတာပဲလောကရဲ့ဒီဖြစ်ကိုထွားစေတာပဲလောကအတွက်တကယ်ကိုလောကစည်းကမ်းပေါ်တော့ဘယ်လိုဘက်ကိုသိတာရမရှိတာမျိုးမဖြစ်တော့တာပဲဆက်ခနေဆိုတော့သူသိလိုက်ပြေးလိုက်တယ်ဆိုလည်းသူကပြီးသွားပြီတော့အဲတခြားတွေးတွေကိုပြန်ရောက်သွားပြန်ပြီအဲ့ဒီလိုမရှိပြန်တော့ပြန်လာပြန်လာပြီးတခြားချက်တင်ဟုတ်စီဒီတွေးဟောနော်ရာယုံပဲပြန်လဲပြီးတော့တွေးရပါတော့ဒီလိုကန်းလိုရတာခက်တယ်လို့ထင်ချင်ကြမကောင်းဘူးလားခက်တယ်လို့ထင်ချင်ကြကောင်းပြီပဲခက်ဘူးရတော့တွေးရှင်သေးလို့နော်ဥပမာလူခင်ဗျားတို့နေတော့ကြားကြတဲ့လူတွေနော်မိမတွေပဲပြည်ရောက်ကြားနေပဲပြည်ပြည်ဟိုနေတော့ကြားမဲ့လူပထမဆုံးစတွေ့တကယ်တော့ကိုယ်ဤထောက်ကြမဲ့လူဟာမျိုးသမီးဆိုလည်းပဲဒီမျိုးသမီးနဲ့ကိုယ်နဲ့ဘာမှသိဆိုင်တာမှမဟုတ်တာเนาะမျိုးသားဆိုလည်းဒီမျိုးသားနဲ့ကိုယ်နဲ့ဘာမှသိဆိုင်တာမဟုတ်တာဆိုတော့ဘယ်သူတို့ဒါလည်းရှားကြတာပဲမှာသူကကိုယ်ကြည့်တယ်ချင်းကိုယ်လည်းသူ့ကြည့်တယ်ချင်းဆိုတော့အဲသူကခါချစ်တယ်လို့ကြည့်ရတာပါလေကိုယ်လည်းပဲတခါလေသူ့ကြည့်တယ်ဆိုတော့သူကလည်းအငါချစ်လို့ကြည့်ရတယ်မှာပါလေသူ့ကောင်းတဲ့မှာသူ့အာယုကပါသွားမှာเนาะပါသွားပြီးတော့သူ့အိမ်သူအလုံးလုံးနေပါတော့ဗျာသူ့ရဲ့အလုပ်တွေကိုလုပ်နေပြီထွေးချက်ဆရာရှိချက်နေသလားသို့မဟုတ်လက်ထွန်ဆရာရှိထွန်နေသလားလက်ထွန်ရင်လည်းအဲ့ဒီအာယုကမရောက်လာနိုင်ဘူးလားသူ့ချက်ရင်လည်းအဲ့ဒီအာယုကမရောက်လာနိုင်ဘူးလားရောက်လာနိုင်ဘူးလို့ဒါလေးကဘာဖြစ်တော့လဲခဏဆိုပြီးထွေးချက်ဆရာရှိတာပဲဆက်ချက်နေတာပေါ့နော်လက်ထွန်ဆရာရှိတာပဲဆက်ထွန်နေတာပေါ့ဒါလည်းပြန်တွေးဦးပါပါဟောနောက်တော့ပြန်ပြီးတော့မလာပြီဘူးလားဗျာအဲ့ဒါလည်းပဲဒီလိုကိုယူမဲ့ကိုနဲ့ရမဲ့သူရဲ့အဲခုနလိုရှက်ရက်ကလေးလောက်ဖြစ်တဲ့အဖြစ်ကလေးနော်ဒီရှက်ရက်ကလေးလောက်ဖြစ်တဲ့အဖြစ်ကလေးဖြစ်တဲ့အာယုံလေးကိုသူကနေပြီးတော့အခါတရားမှာကတွေးမှာတော့အခါတရားလောက်နေမလုံလောက်ပါဘူးဗျာနော်အခါတစ်ထောင်မှာကတွေးမှာတော့ဒါတော့ပြန်ပြီးတွေးကြည့်ကြပါဗျာအခါတစ်ထောင်လည်းမကပါဘူးဗျာအခါတစ်သိန်းမှာကအခါတစ်သန်းမှာကအခါကလေးကရာတိတွေးမှာတော့ကလေးကရာတိတွေးရင်ကနေမှနေသူတော့ငါကောင်းတယ်မှာကောင်းကောင်းရောက်လာပြီသူ့ကိုသုံးတတ်တာဟုတ်တော့အဲဒီလိုမျိုးလိုဖြစ်လာတဲ့အခါကျတော့ကဲဒါလို့ဆိုရေယောက်ျားဟာအဲသူ့တပည့်ကဘယ်လိုခေါ်တော့သူကဘယ်မှာနေတာတော့သူ့မိဘကဘယ်လိုတော့သူ့ဘာလို့လောက်တာတော့ဒီမိဘကလည်းအဲသူ့မိဘကဘာတော့ဟုတ်တော့နော်တွေးပါတော့သူကအလုပ်ကိုင်နေများသိဖြစ်နေတဲ့လူဖြစ်သလားဟုတ်ကဲ့နော်ဒါမှမဟုတ်လည်းပဲအလုပ်ကိုင်နေကိုပြောရွှင်နေတူဖြစ်ကလားသူကသိကောင်းနှလုံးကောင်းတော့ရှိရတူဖြစ်ကလားဘုသူနဲ့ရပြည့်ဒီလူနဲ့ရပြည့်ဖြစ်တဲ့သူလားနဲ့ဘယ်တော့တွေးကြဘူးလားတွေးတာပါတွေးတာပေါ့ဟုတ်နော်
ကျန်တာလည်းပြောင်းပေါင်းညမှာဟုတ်လိမ့်မရဖြစ်တယ်ဟိုအဲ့လိုဆိုတော့တွေးရတယ်ဒါတွေးတာဘာလို့တာလဲဆောင်းနေတာလားဟုတ်နော်ဘာသာလို့ဆိုတော့ကာမဆံပေါ့နော်သူ့ကိုလူကျင်တဲ့ကာမဆံပေါ့ဗျာနော်အဲ့ဒါတွေးတာဒီဝိတက်လို့ဆိုတဲ့တွေးတာလေဟာတစ်ခုရဲ့ဒါလားတရားရဲ့လောက်တာလားတနှောင်းရဲ့လောက်တာလားတမိန်ရဲ့လောက်တာခတိကတာဟုတ်နော်တရက်ဆိုရင်သူပဲအပြာကြီးတွေးပြီးမှာမဟုတ်လား အဲတရက်ပကလို့တလားဖြစ်သွားရင်ကတော့မလီမပြောတော့ဒီချီဒီချာလို့ကိုပြောပါမယ်နော်ဟုတ်တယ်အဲ့လိုအသိချီအသိချာတွေးပြီးပြီးသွားမှဟောသူကနေပြီးတော့သုံးသက်တယ်ကနော်သုံးသက်တယ်ဆိုတာသူကဟောတကယ်ပဲအဲလောလဝီရမှာရှိရလားသူကဟောသဘောတရားရမှာကောင်းရလားဟုတ်ပါတော့သူကလည်းပဲအဲ့လိုပဲသူ့မိသူ့ဖာတွေကဒီဒီဥစ္စာတဏှာလေးမှာရှိရလားပေါ့ဟောဒီလိုတွေကလည်းပဲ ခါခါပြီးတွေးရပြဟုတ်တော့မှာသုံးသက်ရပြဟုတ်တော့မှာသုံးသက်ကြဘူးလားသုံးသက်ပါဘောယောက်ျားတွေကလည်းမိန်းမတွေကိုသုံးသက်တာပဲဘာလို့လဲဆိုတော့ကိုယ်တိုင်ပေါင်းပါလေမိန်းမတွေကလည်းယောက်ျားတွေကိုသုံးသက်တာပဲဗျာတော့အဲ့လိုသုံးသက်တာဆိုတော့ဒီအတွေးမျိုးလို့ခုနကတော့ဟာအမှန်ကန်တိုင်းပြောတာတော့ဖြစ်အဲဘယ်လိုအပားတွေကိုပြောလိုက်လို့ရှင်ဒါဘယ်လိုဖြစ်လို့လဲလို့ဆိုတဲ့ဟာကလေးကိုတွေးရပါဗျာတော
ပြောပါဦးပြောတဲ့ဟာလည်းကိုမြင်နာမှမဟုတ်တာခုနကပြောပြီပဲကျွတ်တို့အဲလိမ်ပြောလိုက်ရဲဆဲပြောလိုက်ရဲဂုတ်တိုက်ပြောလိုက်ရဲပြောလိုက်တာကမမီပြီပြောပြီပြီးသွားတာမဟုတ်ဘူးဟုတ်လို့လားနော်ညစ်ကပ်သွားတယ်ဟုတ်လို့လားနော်ညစ်ကပ်သွားတယ်မဟုတ်ဘူးသွားဝဲဝဲသွားတယ်နဲ့ညစ်ကပြောတယ်ပေါ့လားညာပြောပြီမလို့လေဒါပြောတာညာတိပဲဗျာနော်ခင်ဗျားတို့လုံဆောင်ကြတဲ့အလုပ်တိုင်းအလုပ်တိုင
ဒီလိုမျိုးလို့ဆိုတော့သူမဆ
လာတော့ဘူးအဲ့ဒီအတွဲလမ်းကြီးကပြုတ်သွားပြီဆိုတဲ့ကြာဒီတော်ဝဲကတိတ်သွားပြီဒီတော်ဝဲကလုံးလုံးလို့မရတော့ဘူးဖြစ်သွားပြီလို့ပြောကြတော့ဟုတ်နော်အဲ့လိုမျိုးလို့ဖြစ်တာကိုကြတော့သူ့မှာဒီလိုမျိုးလို့အပြောမပြောကျင်တဲ့အာသာပြောကျင်တာကိုရှင်းတာကိုအာသာလို့ပြောတာပေါ့လားဗျာဘာသာကျင်နေလို့ဘာလုတ်ကျင်နေလို့ဘယ်သွားကျင်နေလို့ဘာဝုတ်ကျင်နေလို့ဆိုရှိတော့လားဗျာအဲ့ရှင်းတာကိုပါဠိလိုခေါ်လိုက်လို့ရှိရင်အာသာလို့ပြောတာပေါ့လားအာသာဆိုတဲ့စကားပါဠိလိုတယ်မကဘဲနဲ့ဗမာတွေကတော့ထုတ်သုံးနေပါလေဗျ။အာငါတော့ဒါတော့အာသာကိုချီတော့ဦး။ဒီစားစားမျိုးတော့ငါအာသာကိုချီတော့ဦး။ဟုတ်နော်။ဒီဝတ်စီမျိုးကိုဝတ်စီမျိုးရအတွက်အာသာကိုချီတော့ဦး။ဒီလိုမျိုးလှုပ်ဆောင်ဝယ်ရအတွက်ငါအာသာကိုချီတော့ဦး။အာသာဆိုတာအလိုပါပဲဗျ။နော်။ဟောအဲ့ဒီအလိုတွေကခုနကတော့ဆွဲလမ်းမှုတွေဟာအလိုပဲဗျ။နော်။အဲ့ဒီဆွဲလမ်းမှုတွေပေါ်မှာသူကအာသာပြတ်သွားတယ်နော်။အာသာပြတ်သွားတယ်ဆိုတော့ तू ကနေပြီးတော့ဒီအပြောမှားပြုမှားအနေမှားကို तू ပြရလို့ပဲဒါနေအထိဝင်စားလိုက်လို့မရရှိချက်ပေါ့ဗျာအဲ့ဒါအထိဝင်စားလိုက်တဲ့အခါကျတော့သူ့အနေနဲ့အာသာကုန်သွားပြီဆိုတော့အဲ့ဒီအာသာကုန်တာကိုအဲအာတဝက်ခရာလို့ဟောဒီလိုပြောရမှာဗျာနော်အဲဒီလိုဆိုရင် तू ပြားတဲ့အပြောမှားကိုပြုမှားကိုအနေမှားကိုအာသာကုန်တာဆိုလို့ရှိရင်တော့မကောင်းတဲ့အမှားတွေကုန်တာကောင်းပါတယ်မကောင်းတဲ့အမားတွေသုံးပြီပဲလို့လည်းပဲနောက်ထပ်တစ်ခါတစ်မျိုးနဲ့ကောင်းတယ်ဆိုရင်ဟာရီပေါ်ပါလည်းပဲတစ်ခါထပ်ပြီးဝေဖန်ရအောင်ပါပဲဗျာနော်ထောက်တရားပါပဲဒီလားဒီလားတမာတိတွေခုနကတော့ဝေဖန်တာကြတော့ပညာဖြစ်သွားပြီဒါလူနဲ့တော်သလားမတော်သလားလို့ဝေဖန်တာကြတော့ပညာဖြစ်သွားပြီအဲ့လိုပညာလဲအာသာလဲသုံးသွားရောသူ့ရဲ့အတွေးခေါ်ကဟုတ်တော့နော်သူ့ရဲ့ဉာဏ်ကဘယ်လိုမှဝင်မဖြစ်တော့ဘူးဒီအာသာမလာတော့ဘူးလူတွေဆော်ဝဲရလည်းမလာတော့ဘူးဟုတ်နော်။ဟွာတွေလည်းအခုဖြတ်ပလိုက်ပြီ။ဟုတ်နော်။အဲ့လိုဖြစ်တဲ့အတွက်အဲ့ဒါကိုဘယ်လိုပြောရမလဲလို့ဖြစ်တော့အာသာကုန်သွားတာလို့သူပြောရမှာနော်။အဲ့တော့အာသာကုန်တာကိုအာတဝက်ခရလို့ပြော။ပြုတုတွေရောအာတဝက်ခရဖြစ်ဖို့တဲ့တဏ္ဍညာကိုလာတဏ္ဍညာမှာ။ဟာ။ဆက်နေပါလေဗျာ။လမ်းမသိလို့သာလူတွေမလုပ်တတ်တာပါနော်။အခုလိုမျိုးလေးလမ်းသိမယ်ဆိုရင်လူဒီပြင်းကိုလိုက်နာဖို့ရအတွက်လမ်းသိပြီအမလုံးနိုင်ဘူးလားလုံးနိုင်ပါလားလုံးနိုင်ပါပါလုံးနိုင်ရင်ကျုပ်တို့ဟာအာသာကုန်တဲ့လူတွေကိုဖြစ်နိုင်ဘူးလားဗျာဘလောက်ပဲသွားတဲ့ဟာပြည့်ဘလောက်ကောင်းဖို့နဲ့ဟာပြည့်ဘလောက်ပဲပရိသေးရတဲ့အရာပြည့်ဘလောက်ပဲတရားထိုင်ရတဲ့အရာပြည့်အာသာကုန်ဖို့မလိုဘူးလားဗျာအာသာကုန်ဖို့တည်းဆိုရင်ခုနကလို့သီလလည်းစောက်တရားလည်းပဲခုနကလို့တမာတိကလည်းလုံးလာတွေတို့တိတွေတို့ဒါနေတို့ပွားတာကြတယ်တမာတိလို့ခေါ်တယ်ဗျာနော်ခုနကတော့အမြင်တွေတို့တခါတဲ့အတွေ့တွေတို့ထွက်လာအောင်လုပ်တာကြတော့ပညာလို့ပြောရပါမယ်နော်။ဟောဒီလားသောဒီလားရဲ့ဒီလားကနေပြီးတော့သမာဓိတက်သမာဓိကနေပြီးတော့ခုနကလို့ပညာထိအောင်သုံးထိအောင်တက်လိုက်တဲ့အခါကျတော့ဒီမဂ်ကြီးရှိချက်ကသုံသွားတာမဟုတ်လားဗျာ။အဲ့ဒီမဂ်ကြီးရှိချက်လုံးလဲသုံသွားရောခုနကအာသာတွေကကုန်သွားပြီမဟုတ်လားဗျာ။အဲမဂ်ကြီးရှိချက်နဲ့အကုန်လုံးဝင်ပါလိုက်လို့အာသာတွေကုန်သွားပြီဆိုရင်တော့အဲ့ဒါကတော့ဘယ်တော့မှနောက်ထပ်ပြန်ပြီးတော့ကိုယ်ကြီးမှမလာတော့ဘူးပေါ့ဗျာနော်။ဒီလိုဆိုရင်အဖြူပြင်းဆုံးသာရှင်းဆုံးလူဖြစ်သွားမလားမသွားဘူးလားတကယ်အဲ့ဒီလိုမျိုးလို့ဖြစ်သွားတာမျိုးသိတော့ဒါလူတီကံကိုသူကပြည့်သွားပြီလို့ပြောကြတယ်နော်လူတီကံပြည့်သွားပြီဆိုရင်တော့လူတိုင်းကနေပြီးတော့ပဲသူ့ကိုမကြည့်ရလူလို့မရှိတော့ဘူးညာနော်အဲသူတို့ကလွဲနေတော့လည်းလွဲနေတော့မကြည့်ရတော့ရှင်းတော့ရှိမယ်ပေါ့ဗျာနော်အဲ့လိုပြောမှဆိုတော့ तू ကတော့ဖြူကတော့မပြတ်ဘူးဖြူတင်မှုကတော့မပြတ်တော့ဘူးလို့ပြောရမယ်နော်အဲ့လိုပုံကအာတဝက်ခရလို့ပြောရမယ်အဲ့လိုဆိုရင်ဒီသူကတော့ဝိညာဉ်ချမ်းသာရှိပါအောင်မလားရှိပါပါအဲဆင်းရဲဒုက္ခတွေကနေပြီးတော့မလွတ်လပ်တာရှိပါအောင်တော့မလားရှိပါပါအဲဆင်းရဲဒုက္ခလွတ်လပ်တော့ဟုတ်တော့အဲ့ဒီဆင်းရဲဒုက္ခလွတ်လပ်တာဆင်းရဲဒုက္ခကိုသိလို့လွတ်လပ်တာတော့ဆင်းရဲဒုက္ခမသိရင်ဆင်းရဲဒုက္ခလွတ်လပ်ပါမလားလွတ်လပ်ပါအောင်ဗျာဒီဆင်းရဲဒုက္ခသိအောင်ဆိုလို့ရှိရင်ဆင်းရဲဒုက္ခကဖြစ်ကျူးလွန်ထားတဲ့ဖြစ်ရတွေကိုပြန်ဖြတ်ကြတာအပြည့်အမြတ်တာကြတော့ဘယ်လိုပြောရမလဲသူတော့အဲ့ဒါကိုတရားလို့သူပြောရမှာပေါ့နော်ကိုဆောင်ထားတဲ့အရာဖြစ်တဲ့အတွက်ဟောတိလာဟာတရားသမာဓိကလည်းတရားပညာလည်းတရားပဲဟုတ်လားဗျာဒီကိလသမာဓိပညာကိုသူတို့ပွားကြရမှာဟုတ်လားဗျာဘယ်လိုဆိုရေလူလောကထဲမှာတော့ဒါအမြင့်ဆုံးလူအကြီးဆုံးလူအမြတ်ဆုံးလူလို့သူတို့ပြောရမှာဗျာနော်မနုဿဓမ္မဥဒ္ဓရိမနုဿဓမ္မဥဒ္ဓရိဆိုတာအမြတ်ဆုံးလို့ပြောတော့ပါပဲနော်မနုဿအဲ့တော့လူပေါ့ဗျာ။တော့ဓမ္မဆိုတာတော့အဲ့ဒီသဘောတရားကိုထောက်ထားလို့မလို့အမြတ်ဆုံးလူဖြစ်သွားတာဥဒ္ဓိမနုဿပေါ့ဗျာ။အမြတ်ဆုံးလူဖြစ်သွားတယ်။အ
အဲ့တော့ကျုပ်တို့ကလူချင်းနဲ့မွေးထားရင်အမြဲဆုံးလူဆိုတာဘယ်လိုဟာလို့တောင်မသိဘူးလို့သူပြောပါနော်အဲ့လိုမျိုးလို့မသိတာဖြစ်တဲ့အတွက်ကတော့အခုလိုမျိုးလို့တရားဓမ္မနားလဲရတယ်လို့ဆိုရင်ကတော့ကဲဒါမသိနိုင်ဘူးလားဗျာအဲ့တော့ဒီလိုမျိုးလို့ဖြစ်ဖို့အတွက်ကျုပ်တို့ကနေပြီးတကလားကျုပ်တို့ရဲ့လူရဲ့အဲပါတီလူရဲ့အဖွဲ့အစည်းကိုသိတော့လောကပေါ့ဗျာလူရဲ့အဖွဲ့အစည်းဆိုတာဟာစီးပင်းနဲ့လှုပ်ထတာဟာလေဒီဒီပြေဆိုတာပါတော့လို့ဆိုတဲ့ခါကျခုနပြောတဲ့အတိုင်းပဲပေါ့ဗျာနော်မားတဲ့အပြောတွေမပြောဘူးမားတဲ့အပြုမူတွေမပြုမားတဲ့အနေထိုင်တွေမနေထိုင်ဘူးဟုတ်နော်တကယ်တော့ကိုဟာကိုပဲသူများတော့သူများပဲပေါ့နော်အဲ့လိုသူများကိုကူညီကြချင်းနော်ကိုနှစ်နာခံပြီးတော့ကူညီရမှာတော့မဟုတ်ဘူးကူညီရမှာပေါ့နော်အဲအဲ့လိုပဲသူများကိုပေးခန်းကြချင်းလည်းပဲကိုနှစ်နာခံပြီးပေးခန်းရမှာတော့မဟုတ်ဘူးသူများကိုပေးခန်းရမှာပေါ့နော်အဲ့လမ်းပေါ်မှာလဲနေတဲ့လူတယောက်တွေ့အဲ့နေတဲ့လူတယောက်တွေ့ရင်သူ့ထူလိုက်ကိုလဲပါဆိုရင်တော့သူ့လို့ရပါမလားမရဘူးကိုလဲဘူးသူ့ထူနိုင်ပါတယ်လို့ဆိုတော့သာထူရပါဗျာနော်အဲအဲ့လိုဘောကနဲ့သူ့သွားထူလိုက်တာမှာကိုကလဲပြီးသေးသွားတယ်သူသေးသွားမယ်ဆိုရင်တော့သူ့ချုပ်သွားပါနော်ကိုအဲ့လိုမျိုးလို့ကျွတ်သွားလဲလုတ်ခွလဲမဟုတ်ပါဘူးဗျာကိုကူကအနစ်နာခံဖို့မဟုတ်ပါဘူးလို့သူပြောပါပါနော်ကိုကူကအနစ်နာခံဖို့မဟုတ်တယ်လို့သူများနစ်နာတာကိုလဲသူကလက်ပိုက်ပြီးကြည့်နေဘူးရအောင်ဟုတ်ကဲ့လားဟုတ်ပါဘူးအဲ့တော့ပြောမစင်တော့ဒါတော့ဖြင့်တကယ်တော့တရားပဲလို့သူပြောရမယ်ပေါ့ဗျာเนาะအဲ့တော့ဒီအရိယတရားဒီတရားကိုအရိယဖြစ်ကြောင်းတရားဖြစ်တဲ့အတွက်ဒီတရားကိုတော့အရိယတရားလို့သူပြောရမှာပေါ့เนาะဒီအရိယတရားဆိုတာမာရုံလို့မင်းလို့ရှင်ကိုလှုပ်ထားခဲ့တဲ့အမှားတွေကိုအမှန်ဖြစ်အောင်ပြန်ဖြစ်တာကိုလှုပ်ထားခဲ့တဲ့အမှားတွေကိုအမှန်ဖြစ်အောင်ပြန်ဖြစ်တာဆိုဟုတ်ပြီမမားတော့မမားတော့မမားပဲပဲလို့လေမားခြင်းသိလုတ်ထားခဲ့တဲ့အမားတွေပေါ်မှာမားကျင်တဲ့စိတ်ကတော့ကိုယ်စီမှာရှိနေသေးတာဆိုတော့မားကျင်တဲ့စိတ်မရှိအောင်တွေ့ကြွတာတမာတိဘွားတွေဘွားတယ်ပေါ့နော်ခုနလိုပဲဝိရိယတွေတတိတွေနဲ့ဟုတ်နော်တမာတိတွေဘွားလိုက်တာပေါ့နော်အဲဒါလိုဘွားလိုက်တဲ့အခါကျတော့ဉာဏ်တွေပေါက်လာတယ်ဟောဒီခေါင်းတွေဘယ်လိုဖြစ်တာလဲအဲ့ဉာဏ်ပေါက်တဲ့အခါကျမှကိုယ်လုတ်ထားတဲ့အမားတွေရဲ့မဟုတ်နေတဲ့အနေအထားတွေကိုဒါလည်းကွာပညာနဲ့သိလိုက်တာပေါ့ဝေဘာမိသိလိုက်တာအဲ့ရလူထောက်ထားပဲရမှာဘူးဒါလူတိကမဟုတ်တဲ့ရပဲလို့ပြီးသွားတဲ့အခါကျတော့ဒါကတော့ပညာနဲ့ပွားလိုက်တာလို့ပြောကြတယ်เนาะအဲ့တော့အဲ့ဒီလိုမျိုးလို့သီလရဲ့တမာတိရဲ့ပညာရဲ့ပွားလိုက်တာဟာအရိယဖြစ်အောင်ပွားလိုက်တာဖြစ်တဲ့အတွက်ဒါလေးပွားတာဘာပဲသက်ပေးကြလည်းမလို့ဘာလုံအားပေးကြလည်းမလို့ဟုတ်လားဒါလို့ဆိုတော့ဒါကိုမသိလို့သာမပွားနိုင်ကြတာဟုတ်ပါတော့သိလို့ရှိရင်တော့လည်းပဲဒါလေးကတော့မပွားနိုင်တာမရှိဘူးလို့ဆိုတဲ့အကြောင်းတို့တို့ကတရားဓမ္မတွေတရားနာနေကြတယ်ဆိုတာဒါလေးတော့ပြည့်တို့လမ်းကြောင်းဖြစ်နေသိရပြီလို့ပြောရမလားမပြောရဘူးလားပြောရရင်လမ်းကြောင်းဖြစ်နေသိပြီလို့ဆိုရင်တော့ပြည့်အခုလို့တရားမှာဒါကျုပ်တို့စီကိုလာပြီဒါလေးတော့နားထောင်ပြီးကြပါလားတဲ့ကျုပ်တို့ကနေခေါ်တယ်ပေါ့ဗျာနော်ခေါ်တဲ့အတိုင်းခင်ဗျားတို့ကလည်းလာကြတဲ့အခါကျတော့ကျုပ်ကလည်းဒီလိုမျိုးလို့ပြောခွင့်ရပေးခွင့်ရတာအတွက်တို့လည်းပဲခင်ဗျားတို့ဒီလိုမျိုးလို့မတရားပြောနေကားတမင်းတရားပြောနေကားဟုတ်တော့ဒီကနေ့ပြောနေကားအဲ့ဒီပြောနေကြတယ်ခင်ဗျားတို့ကနေပြီးတော့နားမလည်ဘူးဆိုတာတော့အတားရတော့ရှိချင်ရှိပါပေါ့နော်ဒါပေမဲ့ဟောတာကတော့ပြည့်ဟုတ်ပြီလို့ဆိုတာပြည့်ခင်ဗျားတို့ကလက်ခံနေတဲ့အနေအထားရှိတယ်လို့ဆိုတာသိရတာကိုမှမပြီးသေးဘူးလားသူကလည်းဟောပြောရတာကိုဝါသာမဆုံးဖြစ်တယ်လို့သူပြောရတာနော်ခင်ဗျားတို့လည်းဝါသာကြမှာပဲလို့ထင်တယ်သူသိရတာဆိုဖြင့်တကယ်သူဝါသာကြီးတာလဲဆိုတာဖြစ်မလားမဖြစ်ဘူးလားတကယ်သူလူကြီးဝါသာကြတယ်အာ